อันนี้ก็รอ COVID 19ของทุกๆการเวชามาปนเนาะโอ้อารมณ์เลยคุณเล่าสิโลชินบลูนี่เนี่ยการเวชามาเลยโยกะเฉินเนี่ยบลูเลยสระที่นี่มีแท้เลยเลยปัญญาไปมาขนาดนี้แหละสิกูรู้เลยเมียนแปลว่าน้อมมาปนเนาะกูตะชิ้นนี่ผ่านนี่บ่สิได้ยอพอเปาะกวยซุยนี่กันนี่มาแล้วกูรู้ย้ายกูท่าอะไรสิถ้าอี MTV รูปก็ทุ่งเลยมาปนเนาะสรอกปริตติยะเลยโอ้บาเลยกูออนไลน์มาโพสต์เลยตะคูสิเลยเสียงว่ามาสเตอร์ภิโรงาเนนุด้วยเซยุมาเอาลงนี่แหละเนนแล้วงารู้ด้วยไอ้เนี้ยมาไปหนีไปบาสรปုံสันမျိုးปอนเนาะอะแล้วมิมิกาซะกากวยกากวยจาบาโลပြောเฉยมาဟုတ်กว่ากูคิวไซจาบาโลยินซုံးပြောเฉยมาရှင်အခုကလဲအချိန်နေရပေါ့เนาะအချိန်နေရတိတ်မကောင်းဆိုတော့အလိုအပြင်းသွားတဲ့အချိန်တိုင်းမှာအမြဲမတ်စတက်ပါပြီးတော့အဓိကဒီလက်တီပါတေချာစေးပါกว่าနဲ့ကိုတန့်ရှင်းအောင်ရင်နေပါလို့ယင်ဆုံးကိုကိုကိုချစ်ပါလို့အဲ့ဟာမှာလဲကိုရဲ့ဒီကိုရဲ့ environment တစ်ခုလုံးလဲအကူညီရရောက်มาပါရှင်အဲ့အကြောင်းမို့အရန်ကယူဆိုင်ကြပါလို့အဓိကထားပြောချင်ပါရှင့်ဟုတ်အလူထူတဲ့နေရာမသွားပါနဲ့ကိုခံအားနည်းနေလို့ရှိရင်ပြင်မထွက်ပါနဲ့ပေါ့နော်အပြင်သွားရင်တက်နိုင်ဆုံးလူတွေအများကြီးရှိတဲ့နေရာ mass ပေါ့ mass အုပ်သွားပါအပွက်လန်းတပင်းတွေတိတ်မသွားပါနဲ့ပေါ့ဟိုအပြင်သွားမြဲထွက်နေလို့ရတယ်ပြီးရင်အိမ်ရောက်တိုင်းလူတိုင်းအိမ်မှာတော့ဆက်ပြားရှိမှာပေါ့နော်အိမ်ကိုပြန်ရောက်တိုင်းလက်ကိုတရောင်စစ်တီလက်ကိုဆက်အောင်စေးပါအဲ့တော့အဲ့ဒါပဲမှာကျင်နေပေါ့နော်အဓိကကတော့ကိုခန်းအားနေနေတဲ့အချိန်မှာပြင်မထွက်ပါနဲ့ကိုကိုကျက်မအောင်နေပါအစာဟာရများများစားပါအဲ့တော့ကိုမှာကိုခန်းအားအကောင်းနေလို့ရှိရင်ဘယောကမှာဝင်လို့မရတဲ့အဓိကကတော့ကိုခန်းအားအကောင်းနေပါအပြင်သွားတိုင်းလက်စေးပါမတ်စတပ်ပါပေါ့ကြောက်ကြပါရှင်အာကျက်မကြီးကတော့ဟိုသွားတတိလာတတိနေပေါ့ဗျာအရန်လဲဟိုစိုးရင်လို့လည်းမရဘူးအရန်ကြီးကြောက်နေလို့လည်းမရဘူးအရန်ကြီးပေါ့ပေါ့တန်ဖြစ်လို့လည်းမရဘူးပေါ့နော်အာကျမရဲ့အနေနဲ့ကတော့ကျွန်တော်တို့ဒါကျမရဲ့ဝင်ကြီးဌာနညွန်ကြားထားတဲ့အတိုင်းပဲအားလုံးသိပြီးထားတဲ့အတိုင်းပဲလက်ကိုခဏခဏဆေးတယ်ချင်းခဏခဏဆေးတယ်နောက်အဲကျဲခဏခဏသုံးတယ်အဲဖြစ်နိုင်တဲ့ချို့ဒီ max out ပြီးနေရမယ့်အချိန်မျိုးဆိုလဲ max out ပြီးနေရတာပေါ့ဟုတ်အများရဟိုလက်ဆေးပေါ့နော်လက်တက်ရှည်လေးကိုအများရလောက်ပါနောက်ပြီးတော့ max လေးတက်ကြပါလို့ဟုတ်ဟိုလူကြီးတွေလည်းတိုင်းနေတလောက်လုတ်ပေးနေရပဲနေမှာပါညီမတို့ဘက်ကလည်းကိုယ့်ဘက်ကတပိုင်းနိုင်လေးပေါ့ညီမလည်းအရင်ပြောဆိုကိုတိတ်နားမလဲတဲ့အပိုင်းကြတော့ဒါပေမဲ့ကိုယ့်ဘက်ကတော့ငွေကြီးဌာနထုတ်ပြန်ထားတဲ့အတိုင်းနေတယ်ဒါညီမမှမဟုတ်ဘူးတနိုင်ငံလုံးတကဘာလုံးကလူတွေလည်းအဲ့လိုပဲနေနေအိမ်ထဲမှာပဲနေတယ်နိုင်ငံခြား celebrity ဆိုလည်းအကုန်လုံးအိမ်ထဲမှာပဲနေတယ်အလုံးလုတ်တဲ့လူတွေအိမ်ကနေပဲလုတ်တယ်ဆိုတော့အဲ့လိုပေါ့နော်ဟုတ်